ဆိုကျွန်တော်တို့ကတဘာကိုတန်40လောက်ဒီတော့ထည့်ဖို့တည်ရွေးထားတယ် 2.7 ဟိုဒီလိုနေလို့ဆိုတော့အခုလည်းဒီ story တန် design လေးတော့နည်းနည်းလုပ်ဖို့လိုတယ်ကျွန်တော်တို့ကဒီကောင်မှာ hopper မှာကျွန်တော် spanner တွေကွန်းဒီ hopper ရဲ့ front down spanner တွေကျွန်တော်တို့ calculation နဲ့တွက်ပြီးခံရမှာ story တန်လုပ်တဲ့အချိန်မှာကျတော့ဆန်ရောသမားထည့်မယ်ဆိုရင်ကျွန်တော်ဒီအလုံးအကြီး design ဆွဲပြီးကန်ကြမှာဒီစက်ကြောင်းမှာကျွန်တော်ကတစ်ချက်တည်းရအောင်ဆက်ထားတာပေါ့ခေါက်ဆိုးပြီးကျွန်တော်တို့ overall dimension တွေတိုင်းတယ်။ NTV ရဲ့ drawing တွေအတိုင်းဖြစ်မဖြစ်ကွန်ဖမ်းပြန်လုပ်တယ်။CNC laser ကတ်တင်အသုံးပြုတဲ့အတွက်ကြောင့်မလို့အပေါက်ပေါက်ချင်းဖြတ်တောက်ချင်းတွေကို 99.99% တိကျမှုရအောင်လုပ်လို့ရတယ်။ Wedding process ပြုလို့ရမှာလဲ material ပေါ်မူတည်ပြီးတော့ကျွန်တော်တို့အနေနဲ့ဒီ wedding မျိုးစားတွေရွေးချယ်တယ်။ပြီးတော့ကျွန်တော်တို့အနေနဲ့ကျွမ်းကျင်ဝေဒသမားတွေနဲ့ဆင်းနေပြီးတော့ကျွန်တော်တို့ fabrication လုပ်တယ်။စီးတိုက်ခံအောင်လဲ wedding process တွေကိုအကြံရောအမှုရောအဆင့်ကျွန်တော်ပြုလုပ်ကြတယ်။ on site installation ပြုလုပ်ရမှာလဲကျွန်တော်တို့ရဲ့အဓိကအားသာချက်ကတော့တက်ဆင်ချိန်ကိုပုံမှန်ထက်10စာနီးပါးလောက်ရှော့ချနိုင်တယ်။overall design ပြုလုပ်ပြီးမှစက်ကြောင်းပေါ်မှာတစ်ခုချင်းရအောင်ပြုလုပ်ထားဖြစ်တယ်။ဒီပုံစံအတိုင်းလည်းအပြင်မှာတကယ်ထွက်လာမှာကျွန်တော်တို့ design ပြုလုပ်တဲ့အခါမှာအခြေခံအပြင်စဉ်းစားတဲ့အချက်တွေကတော့နံပါတ်1အနေနဲ့ operation လွယ်ကူရမယ်နံပါတ်2အနေနဲ့ maintenance ပြုလုပ်ရလွယ်ကူရမယ်နံပါတ်3နောက်ဆုံးချက်အနေနဲ့တက်ဆင်ရလွယ်ကူရမယ်ကျွန်တော်တို့ production ပြုလုပ်တဲ့အချိန်မှာအဓိက quality နဲ့အချိန်ကိုကျွန်တော်တို့ဦးစားပေးပါတယ်